ဒီစုံဘံကဓမ္မတိစာကိုဓမ္မတိစာကိုကျင့်တတ်ပါ၏ဒီစုံဘံကဓမ္မတိစာတိုင်းကျင့်သုံးကြပါမည်ကျင့်သုံးကြပါမည်ကဲကိုအားရတဲ့ဣရိယာပုတ်ကလေးတွေနဲ့ရောရောဖတ်ပါတရားတော်မှာနားကြားကြပါဗျာ ကျွတ်တဲ့တွေအခုကျွတ်တဲ့ဓမ္မတို့တွေဒီကိုတရားတမဟုတ်တထိုင်နေပေါ့ဒါမှမဟုတ်လို့ရှင်လည်းပဲတဏှာနဲ့ပေါ့လေဒီလိုဆိုတော့ငလေးဒီသာသနာအကြောင်းကိုပြောသွားခြင်းလေသာသနာအကြောင်းလို့ပြောမှပြည့်စုံနေတဲ့သူပဲဘာလို့လဲဆိုတော့တရားအကြောင်းပြောနေတာပါပဲသာသနာအကြောင်းဆိုတာချက် တရားကိုတဏှာနဲ့ပြီးသားတာပြီးသွားပြီရှင်။ဒီလိုလေတရားကြီးဟောနေတာဆိုလို့ရှင်အချိန်မောင်းလဲတော့ညာလာပါပြီ။သူတို့ဟောပြောထားတဲ့တရားဓမ္မကိုရုပ်ဝေဖြစ်နေဖန်ထားတာကိုဟိုသူဒီနေနေဒီသူဒီနေနေနဲ့စုလိုက်လို့ရှင်ရှင်။ဝေမြာ၃00တော့အနည်းဆုံးတော့ရှိပြောမယ်လို့ထင်တယ်။အဲဒါပေမဲ့လည်းတကွေဟောတယ်ဆိုလဲတဏှာမှာတစ်ခုပဲဟောတာ။နောက်တဏှာကြောက်လဲတစ်ခုပဲဟောတာနဲ့ဆိုတော့ နောက်ကနေလိုက်ပြီးစကြရတဲ့သူတွေနဲ့ဆိုတော့အဲမစက်မိမလို့လို့ရှင်နေတဲ့ပုံရှိတယ်ပေါ့လားအဲ့လိုဆိုတော့ဒီတဏှာနဲ့ပေါ့လေတခိုင်နဲ့ပြောရင်တော့သိမဟုတ်လားဘို့တဏှာနဲ့ပဲတရားဓမ္မကိုအစဆုံးကုန်ဆုံးတော့ပြောလိုက်ခြင်းတယ်အဲ့လိုပြောခြင်းနဲ့သိဆန္ဒဖြစ်ပါမန်လူအထင်ကနေပြီးတော့အရိယာအထင်အောင်ရောက်သွားအောင် ဒါမှမဟုတ်လို့ရှိရင်ပါမန်လူအထင်ကနေပြီးတော့ဗုဒ္ဓဘာသာဝင်အထင်ကိုကြောက်သွားတဲ့အထင်ကြောက်ခြင်းတယ်အဲ့ဒါလို့ပြောတဲ့အခါမှာဘာပြောရမတုံးလို့စဉ်းစားတော့တရားမေးပြောပါမယ်အဲ့တရားပြောတဲ့အခါမှာငကုတိနေပြီးသားဘုဒ္ဓတရားလည်းပဲပါမန်ဗုဒ္ဓဘာသာဝင်နေပြီးပါဆိုတော့ရှိနေကြတာဆိုတော့ငကုတိနေပြီးသားဘုဒ္ဓတရားဖြစ်တယ်ဘုရားပိုင်ဆိုင်ရာဘုဒ္ဓတရားပိုင်ဆိုင်ရာဘုဒ္ဓတ
ကဲဒါလို့ဆိုရင်တော့ဒီလူတွေရဲ့ကိုယ်ပွဲရာရှင်နဲ့ဗုဒ္ဓဘာသာကျိုးရုံတော့တဲမပဲဆိုပြီးတော့သူလည်းမင်းကမှဗုဒ္ဓဘာသာကျိုးရုံတဲတယ်လို့ပြောပြရတယ်။အဲ့ဒီကနေစပြီးတဲလိုက်တာနောက်ရန်ကုန်လည်းပဲသူဗုဒ္ဓဘာသာကျိုးရုံတဲတယ်။တထုံမှာသွားပြီးတော့လည်းဗုဒ္ဓဘာသာကျိုးရုံတဲတယ်။အဲ့နောက်ကျတော့ပေါင်းတယ်မှာရောပခုတ်မှာရောပဲနဲ့သူလည်းဗုဒ္ဓဘာသာကျိုးရုံကိုသူတဲတာကိုငားယုံကြည့်သွားတယ်လို့ပြောပြရတယ်။သူကတော့အဲ့ဒီဘုန်းကြီးတွေဘာကြီးတွေပြောခဲ့တယ်လို့ဆိုတဲ့တမိုင်းကိုဗုဒ္ဓဘာသာလူအိုယုံတဲတဲ့ပေါင်းစုံတို့ကိုပြောလိုက်တဲ့စကားကိုမတို့အခုကြီးတောင်ကြီးကမှာဘုရားကနှစ်ဆူဖြစ်သွားတယ်ကွယ်လို့ပြောတာအတိုင်းလူပဲသူတို့လည်းပဲတကယ်ကြတော့သူတို့အခုဘုရားဟောနေတဲ့ကျုပ်ကိုယ်တိုင်ဘုရားနှစ်ဆူဖြစ်သွားခဲ့ရဘူးလို့သူပြောတာဘာဖြစ်လို့လဲဆိုငယ်တော့ကတော့ကိုကိုကွယ်တဲ့ဗုဒ္ဓဘုရားကရှင်းဘဝနောက်ဘဝတွေဟောတယ်လို့ထင်တာအခုကျုပ်တို့နည်းနည်းဘုရားတိလာတဲ့အခါကျတော့တရားတိဖို့ရန်ရှာလိုက်တဲ့အခါကျတော့ဘုရားဗျာအသေးပြီးနောက်ဖြစ်တယ်ဆိုတာလည်းလက်မခံဘူးဖြစ်ဘူးဆိုတာလည်းလက်မခံဘူးလို့ဆိုတာလည်းပြောတယ်အကြံ။ဒါဆိုရင်ဒုဗျာကဘာလက်ခံတာတော့ဆိုတာမသိဘူးဖြစ်သွားတယ်။ဒုဗျာသေပြီးနောက်ဖြစ်တာကိုပြောတယ်ဗျာလည်းမဟုတ်ဘူး။သေပြီးနောက်မဖြစ်တာကိုပြောတယ်ဗျာလည်းမဟုတ်ဘူး။ဒုဗျာဘာပြောတယ်ဗျာတော့ဆိုတာမသိတော့မသိတော့ဒါမသိလို့တော့ဖြစ်ဘူး။တို့ကဗျာရဲ့တပည့်ဗျာရဲ့တပည့်ဆိုရင်ဗျာယူတယ်လို့လိုက်ယူရမှာတို့ယူရလဲ။တော့သူယူရတော့တို့မသိဘူးလို့ဆိုလို့ရှိရင်တို့ကသူတစ်ပြည့်နေရာမှာမှရှိသေးတော့လားသူ့ကိုတို့မသိတော့ဘူးလားဘုရားကိုတို့မသိတော့ဘူးလားလို့ဒါမသိလို့တော့မဖြစ်ဘူးဆိုပြီးတော့သိအောင်တော့ရှာမှသူတော့ရတာကြိုးစားပြီးရှာတာပြောမစင်းတော့ကြိုးစားပြီးရှာတယ်လို့ကြိုပြောလိုက်တဲ့စကားကတော့သာမန်ငါလောက်ကိုစိတ်ထဲထင်ရတယ်ပြန်မယ်သူကတော့အယူတစ်ပိုင်းလောက်ဖြစ်အောင်အဲ့ဒီကကြိုးစားရတယ်ပြောကိုအယူတစ်ပိုင်းတော့ဖြစ်အောင်လမ်းပေါ်မှာတရောက်တော့ရှောက်ပြီးတော့ကိုပဲဝေဖန်နေရတယ်လို့ပြောတာ။ဘာဖြစ်လို့လဲဆိုရင်ကိုဖះဘာယူတယ်လို့မသိတော့။အမှန်တော့ဖះတော့ပြောနေတာပဲဗျာ။ပြောမယ်အဲ့ဒီပြောတဲ့ဟာကိုကြည့်တော့မမြင်ဘူးညာကထား။သူပြောတဲ့ဟာကိုသိပြီးတော့ဖြစ်တယ်ဆိုတာမယူဘူးလို့ဆိုတာကိုတော့ကျွတ်တော့သိတယ်။သိပြီးတော့မဖြစ်ဘူးလို့ဆိုတာကိုလည်းပဲမယူဘူးလို့ဆိုတော့ပြောတယ်လို့တော့သိတယ်။အဲ့ဒါဆိုရင်ဘာယူရဲလို့ဆိုတာသူပြောတာကြည့်တော့မသိဘူးဗျာ။မတိတော့မဖြစ်ဘူးလဲမယူဘူးဖြစ်တယ်လဲမယူဘူးဆိုရင်ဒုဗျာဘာယူတာတော့တို့ကဘာယူရမှာတော့ဒုဗျာသိပြီးနောက်မဖြစ်ဘူးဆိုတာကိုဖြစ်တယ်ဆိုတာကိုမယူဘူးလို့ဆိုတော့တို့လည်းဖြစ်တယ်လို့ဆိုတာမယူဘူးပေါ့ဟာဒုဗျာမှမယူတာပဲလို့လွယ်လွယ်လေးကျုပ်တို့လည်းပဲကြောင်းလိုက်နိုင်ပါတယ်ဒုဗျာမဖြစ်ဘူးဆိုတာလည်းမယူဘူးလို့ဆိုတဲ့အခါကျမဖြစ်ဘူးဆိုတာမယူဘူးလဲတို့လွယ်လွယ်လေးကြောင်းလိုက်နိုင်ပါတယ်ဒါမလို့ဖြစ်တာမယူရရင်မဖြစ်ဘူးလို့တော့ယူချင်တယ်တို့သိပြီးနောက်မဖြစ်ဘူးဆိုတာမယူရရင်လည်းပဲဖြစ်တယ်ဆိုတာတော့တို့ကယူလိုက်ချင်တယ်ဖြစ်တာမဟုတ်ရင်တော့မဖြစ်ဘူးဟုတ်ရမယ်မဖြစ်ဘူးဆိုတာမဟုတ်ရင်တော့လည်းဖြစ်တယ်ဆိုတာဟုတ်ရမယ်ကိုကအဲ့လိုပဲဖြစ်တယ်နဲ့မဖြစ်ဘူးနှစ်မျိုးသိတာအဲ့တော့ဒီနှစ်ခုလုံးကိုတို့ဘုရားညင်းတယ်လို့ဆိုတော့တို့ဘုရားဘယ်လိုလဲအဲ့တော့ခြေတစ်ဖက်မြောက်လို့ဆိုရင်မြောက်နိုင်သေးပြီမဲ့နောက်ထပ်ကြံတဲ့ခြေတစ်ဖက်လည်းမြောက်လို့ဆိုရင်ကျုပ်တို့ဘယ်လိုလုပ်မြောက်လဲကျုပ်တို့ကခြေနှစ်ချောင်းထောက်နေရတာခြေနှစ်ချောင်းထောက်နေရတာခြေနှစ်ချောင်းလုံးမြောက်ခိုင်းတာဆိုတော့ကျုပ်တို့ကမြောက်တတ်တော့ဘူးလားအဲ့ဒါလိုပဲသိပြီးတော့ဖြစ်တယ်ဆိုတာမယူရတလို့မဖြစ်ဘူးဆိုတာလည်းမယူရဘူးလို့ဆိုတော့ကျုပ်ကအဲ့ဒီမယူတတ်တော့မယူတတ်တော့သူဘယ်လိုလုပ်ယူပါလဲအဲ့ဒီကြံတာပေါ်တယ်သူဘယ်လိုလုပ်ယူပါလဲလို့ဆိုတဲ့ကြံတာပေါ်တော့မှမြည်ပြီးတော့သူ့တော့ငါတို့သိမှဖြစ်မယ်ဘာလို့လုံးစင်တော့မတို့ကသူ့တပည့်ကျုပ်တို့ရေပူဆိုးတာပေါ့သူ့တပည့်ဆိုတဲ့နေရာမှာဘလို့ပူဆိုးလဲပြင်ကျုပ်ကခန့်ငယ်ငယ်တည်းကဒီဘုရားဝင်ကိုဖတ်ခဲ့ခန့်ငယ်ငယ်အားဆိုတော်တော်ငယ်ငယ်ပေါ့ဗျာတစ်ထည့်နှစ်ကျော်ကျော်လောက်ကဘုရားဝင်ဖတ်ကျောင်းမှာလည်းဘုရားဝင်စာအုပ်ကြီးကလည်းကောင်းကောင်းရှိကျုပ်ကလည်းညနေပဲဦးဆောင်နေပြီလို့ဆိုတဲ့အကြတခြားကျောင်းသားတွေအိမ်ပြန်ပြီးသမင်းစားကြဆော့ကြလုပ်နေတယ်ကိုယ်ကအိမ်လည်းမပြန်ဘူးဆော့လည်းမဆော့သမင်းလည်းမသာဦးဆောင်နေတဲ့နေတဲ့ဥူဆောင်မယ်ဆိုပြီးတော့ဆယ်နှစ်ကျော်ကျော်တော့ဥူဆောင်ရတာအဲ့ဒါလိုဥူဆောင်တော့အိမ်မပြန်ရတဲ့အခါကျညနေပဲကိုယ်အကြောင်းတရားထည့်ချင်ဘုန်းကြီးနဲ့ကိုယ်ရှိရတယ်ဒီချိန်ပါလို့မလို့ဆိုကင်စာဖတ်မယ်ကွာဆိုပြီးတော့ဘုရားဝင်ဖတ်ဘုရားဝင်ဖတ်ရင်ကနေပြောဘုရားဝင်ကဘာပြောလဲဆိုတော့ဘုရားတောင်းတဲ့သူဘုန်းကြီးဘွားကိုလင်းကားကလောက်ပဲရာဘူးတယ်ဆိုတော့တွေ့ရဟာဘုရားတောင်းဘုန်းကြီးဘွားလင်းကားကရာဘူးတယ်အဲ့ဒါလို့ဆိုတော့ဘုန်းကြီးဘွားရဖို့တော်တော်ခဲနေတူတယ်လေးတင်ချင်းနဲ့ကဘာတင်ရှင်းတင်ချင်းနဲ့ကဘာတင်ဒီလေးတင်ချင်းရှင်းတင်ချင်းဒီမကခင်ကလည်းပဲသူဟာတတ္တဝအနန္တဖြစ်ခဲ့လာပြီလို့သူကဒီလိုမျိုးသိထားတာဆိုတော့
เออไอ้นั่นเอามันโดนงากาพยาธิผู้นี้ผู้ได้เลยสรอกอ่าณรุတော့ผู้นี้เลิกมาไก่แหน่ผู้นี้เลิกมาก็ขึ้นมั้ยดิบัวก็เลยย่านี่ล่ะสรอกแต่ว่าดิบัวมาတော့งาผู้นี้บัวมาเลิกก็หลุเปลี่ยนบีงูนี่ย่าแลงูนี่เย็นเนี่ยเว้ยผู้นี้ก็เลิกไม่อยากมาเลยลูกเออไอ้ดิโลที่จะตัวใส่ท้าไล่ตาสรอกกูๆๆบาเดียวได้เลยสรเนเนจี้ล่ะลูกเดียวเลยสิ นาบัวก็တော့พยาบีบีตัวนี้เออแล้วอุ้มมาซะเจ้าว่าดูดูลูกๆๆเลยบัวไงได้อยู่แล้วอะไรออกบ่เออกูเนี่ยปัดตะเตตูเลนี่โหถึงจุกก็บอกเลยเอ้งาฉิเตงาฉิเตสวยงาแล้วไปเมนูฉิบาเลยแต่แม้ใส่เป็นงาฉิงาเนี่ยยามเลยงาบัวก็ไม่รู้ไม่ย่าတော့งากูก็ไม่รู้ไม่ย่าတော့งากูงาพยาบีบีตัวนี้ยาเลยเออดูๆบอกได้เลยถ้าฉิถ้าสมมุติว่า เนเน่บอลเล่นบ่บ่เปียวได้พอว่าจุตุกูจุตุอ่ะพยาบีท่าล่ะลูกคันอยู่ท่าล่ะสรอ้อพยาบ่มันบ่ติดหรอพยาบ่อยู่เลยลูกเราบ่ติดหรอกูลูกสรฮะงาบ่ติดเลยลูกดิบีท่าตะเดละกว่าลูกสรนี่ตุกก็ตลอดคันซ่าเลยลูกเปียวอ่ะแม้ตามันลูกเนี่ยพยาบ่ติดเลยบ่ติดบ่ติดเลยสรนี่ลูกตามันบีทวาไหนมาเพิ่นแม้จุตุอ่ะพยาโหบัวโหกูบัวโหพยาโหบีท่าเลยลูกสรแต่ดูสรตลอดแค่ตัวเลยลูกเปียวอ่ะ เออนั่นแหละอ้าพญาก็ตีออกกูลงมาไก่มาสิแล้วดิพญาตีออกสุบีสิ้นซาเลยอ่ะวิพันธ์เลยอ่ะตั้วเฉ็ดเลยอ่ะชาพุเลยอ่ะสิแต่อายุตะบายไม่ยอมนะเว้ยอายุตะบายขึ้นมาเลยไม่ยอมนะเว้ยเนาะทุบไปตะนี่จ้ะတော့ดิพญาชาบุญเนาะพ่นหมองจ้องเนาะပြောนี่ลูกไม่ใช่กูจ้ะด่าပြောนี่แหละด่าแน่กูเว้ยตะชีตะเดียวอย่าขึ้นมาเลยเนาะทุบไปตะนี่จ้ะป้ายอ่ะปอกเลยสุดแล้วตะบองเนี่ยพญาเนี่ยซัดบีบีตัวล่ะတော့พญาตีล่ะတော
တကယ်ကျတော့ကံနေပြောတာပဲလို့အဲလိုမျိုးလည်းတစ်ခါပြန်ပြီးမြင်တော့တယ်နဲ့ကံစိုးတွေလုံနေတဲ့သူကံစိုးတွေလုံနေတာကိုပဲမတရားဘူးလို့ပြောပြီးတော့အဲ့ဒီကံစိုးတွေမလုံတော့ဘဲနဲ့ကံကောင်းတွေလုံတာဟာတော့ဒါတရားတာပေါ့ပေါ့အဲအဲ့လိုမျိုးဖြစ်တဲ့အတွက်ဒါဖြင့်ကံနေပြောတာပဲပေါ့ကောင်းပြီဒီလိုဆိုရင်ဒီကံတွေကရောဘယ်နှမျိုးလောက်ရှိတော့ကံအကောင်းလို့လည်းရှိတယ်ကံအဆိုးလို့လည်းရှိတယ်ဒီတော့ကံအကောင်းရဲ့အကျိုးလို့လည်းရှိတယ်ကံဆိုးကနေပြီးတော့ပေးတဲ့အပြစ်ဆိုတာလည်းရှိတယ်ဒီလိုဆိုတော့ကံကောင်းရဲ့ကံဆိုးရဲ့ကံကောင်းရဲ့အကျိုးရဲ့ကံဆိုးရဲ့အပြစ်ရဲ့ဆိုတာအချက်က၄ချက်ဆိုတာဩဒါဒီအပြင်တဏှာဘွားကြမှာဖြစ်တာမဟုတ်ဘူးပဲလို့ကံကောင်းလို့တယ်ဆိုတာလည်းအခုလို့တာကံဆိုးလို့တယ်ဆိုတာလည်းအခုလို့တာကံကောင်းရဲ့အကျိုးဖြစ်တယ်ဆိုတာလေအခုဖြစ်တာကံဆိုးရဲ့အပြစ်ဖြစ်တယ်ဆိုတာလေအခုဖြစ်တာအဲ့လိုမျိုးလို့သိသွားတော့ဟာဒါများအရိယသစ္စာတရား၄ပါးဖြစ်ခဲ့ရောလားဟောဒါနည်းနည်းလေးလေးချက်ချင်းကလည်းသွားတူနေတဲ့အခါကျတော့လေးချက်တည်းမှာအကျိုးနှစ်ချက်အကြောင်းနှစ်ချက်ကလည်းပဲထပ်တူနေတာဆိုတော့ကံကောင်းရဲ့ကံဆိုးရဲ့ဆိုတာကအကြောင်းနှစ်ခုအကြောင်းချက်နှစ်ချက်ကံကောင်းရဲ့အကျိုးနဲ့ကံဆိုးရဲ့အပြစ်ဆိုတာတွေကအကျိုးအချက်နှစ်ချက်မကောင်းတဲ့ဟာနဲ့ကောင်းတဲ့ဟာပေါ့ဗျာကောင်းတဲ့ဟာရဲ့အကျိုးနဲ့မကောင်းတဲ့ဟာရဲ့အပြစ်ပေါ့ဒီလိုဆိုတော့အရိယသစ္စာတရား၄ပါးလဲဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မဂ္ဂရဲ့လို့ဆိုတော့၄ချက်လဲရှိတယ်၄ချက်ထဲမှာမကောင်းတာက၂ချက်ကောင်းတာက၂ချက်အဲ့ဒီ၂ချက်ဒီထဲမှာလဲကောင်းတဲ့အချက်ရဲ့အကြောင်းကလည်း၂ချက်မကောင်းတဲ့အချက်ရဲ့အကြောင်းကလည်း၂ချက်မကောင်းတဲ့အကျိုးရဲ့အချက်ကလည်း၂ချက်မကောင်းကောင်းတဲ့အကျိုးရဲ့အချက်ကလည်း၂ချက်ဆိုတော့ဒါဆက်နေတာသွားတူနေတယ်ဆိုတော့အော်ဒါများသစ္စာတရားလားဟာဒါများသစ္စာတရားဆိုရင်တော့သစ္စာတရားအရိယသစ္စာတရားဟောတယ်ဆိုတာဒါတိပိတာသစ္စာတရားအရိယသစ္စာတရားဟောတယ်ဆိုတာဒါဟောတာပဲဒါဟောပြီလို့ရှင်တော့မြတ်ဒုမြတ်စွာဘုရားဟောတာကသိပြီးတော့မပါပါလားကံကောင်းတွေကိုဟောတယ်ကံဆိုးတွေကိုဟောတယ်ကံကောင်းရဲ့အကျိုးတွေကိုဟောတယ်ကံကောင်းကံဆိုးရဲ့အပြစ်တွေကိုဟောတယ်ဟာဒါသစ္စာတရား၄ပါးဟောတယ်ဆိုတော့ဘာလို့မြတ်စွာဘုရားနောက်ဘဝမဟောပါလားဟောတယ်ဒီပြီးတော့နောက်ဘဝမဟောပါလားဆိုတာနောက်ဘဝဖြစ်တယ်လို့မဟောပါလားလို့ပြောတာမဟုတ်ဘူးနောက်ဘဝဖြစ်တယ်လို့လည်းမကြပဲနောက်ဘဝမဖြစ်ဘူးလို့လည်းမဟောပါလားဆိုတာအတိရတာဆိုတော့နောက်ဘဝမဟောပါလားလို့ပြောတာနောက်ဘဝဖြစ်တယ်ရောမဖြစ်ဘူးရောနှမျိုးလုံးကိုမဟောပါလားလို့ပြောတာဆိုတာသိလားအဲ့ဒါသိသွားတော့ဒီဟုတ်ပြီကွာလို့ဒီလိုမျိုးသာမြတ်စွာဘုရားကအရိယသစ္စာတရားဟောပြီလို့ဆိုတဲ့အခါကျတော့ဒါနောက်ဘဝဟောလိမ့်မတော့ဘူးဟာလို့ဒီအရိယသစ္စာတရားရဲ့နေကနေပေကဒီဘဝကလေးလေးတဲတယ်မယ်လို့မသိရင်အတွင်းနေတယ်မယ်လို့ပြီးပြီးနောက်မှာဟောကွက်ဟာသူ့ခွင်မဟုတ်တော့ဘူးလို့ပြီးပြီးနောက်ခွင်ဟာဒီအရိယသစ္စာတရားရဲ့ခွင်မဟုတ်တော့ဘူးလို့ကဲဒါဘာနဲ့ပြောမတော့လို့ဆိုတဲ့အခါကျတော့ဆေးစရာတယောက်ဥပမာပေါ်လာဆေးစရာတယောက်ဟာလို့ဆေးကုဆေးကုတယ်ဆိုတာလူနာရဲ့နေမကောင်းတဲ့ဟာကိုကြာကျွန်တော်ပိုင်းတာနေတယ်ကောင်းကင်နေတယ်ပေါ့ကျွန်တော်ကုသပေးပါပေါ့ဒါလို့ဆိုလို့ရှိရင်အေးငါလက်ခံပြီးကုသပေးမယ်ကမင်းနောက်အပ်တယ်သူအပ်တယ်ကဲဒါလို့ဆိုရင်မင်းနာမိတာဖြေဆန်းမင်းဘာတွေစားထားတယ်လဲမင်းဘာတွေလှုပ်ထားတယ်လဲမင်းဘာတွေလှုပ်ခဲ့တယ်လဲဘာတွေစားခဲ့တယ်လဲပေါ့ဒါလို့နေခဲ့တယ်လဲပေါ့ဒါလို့ကနေစောကြောက်ပြီးနည်းနည်းကြည့်လိုက်အေးဓာရီစားလို့အေးနေနေနေလို့ဆိုလို့ကျင်အေးယောဂတစ်ခုကြောင့်သူပိုင်းတာကြီးကောင်းကင်ပြီတော့အပူဓာရီစားပြီးတော့အပူနေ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 ပြီလို့ဆိုလို့ရှိရင်လည်းအပူတွေလွန်ခဲ့ပြီးတော့သူ့ပိုင်းဓာရီကောင်းကင်ပြီတခုဖြစ်ပြီအဲ့ဒီလူဖြစ်နေတဲ့ယောဂဆင်းရဲဒုက္ခဝေဒနာရနေတဲ့ယောဂအဲ့ဒီယောဂရဲ့အကြောင်းတွေကိုသူဖမ်းကြည့်ဖမ်းကြည့်တော့အေးမင်းကဒီလိုအေးရဲနေတာများတဲ့အတွက်မင်းအေးရဲဘယ်လိုဖွဲ့သွားတာပတ်သွားတာမင်းဘယ်လိုအပူရဲနေတဲ့အတွက်မင်းဘယ်လိုအပူကနေရှက်သွားတာအဆက်ရှိတယ်သူကနေပြီးတော့โยคะยัดจีนရဲ့အကြောင်းလည်းပဲဒီလူလောက်တာဆိုတာဒီသိစရာပြီးတော့โยคะยัดနေတာလဲဒီလူမှာပဲဖြစ်နေတာလို့ဆိုတာဒီသိစရာပြီးသွားတယ်။ဟောโยคะยัดจีนရဲ့အကြောင်းကြောင့်โยคะยัดကဲမင်းတလူဆိုရင်တော့ဘွာယော့ဟောငါဟောဒီသေးလေးတာမင်းတစ်ခွက်လောက်တောက်လိုက်ပါရေမျိုးကလေးနဲ့တော့မို့ရေအေးလေးနဲ့ပေါ့လေအဲ့ဒီလိုမျိုးလေးတိုက်လိုက်တဲ့အခါကျလူနာတောက်ပြီအဲ့ဒီโยคะပျောက်ဖို့တဲ့သေးတောက်တာကလည်းဒီလူပဲယောဂရအောင်လှုပ်တာလည်းဒီလူယောဂရနေတာလည်းဒီလူဒီယောဂရနေတာကိုကြောက်တော့ဆေးတောက်တာကလည်းဒီလူဒီလူဒီလိုတောက်လိုက်တဲ့အတွက်အပူတွေပတ်ဖွဲ့ပြီးနေနေတာကိုဒီသေးလေးတောက်လိုက်လို့ရှိရင်ကြောက်သွားမယ်လို့ရှင်တော့ဟောဒီလူယောဂကြောက်ပြီပေါ့အေးတွေပတ်ဖွဲ့နေတာကို
အဲ့ဒါလည်းပတ်ဖွဲ့နေလို့ဖြစ်တဲ့ယောဂါကိုဒီသေးလေးတောက်လိုက်တဲ့ဆင်တော့ဒီအပူသေးလေးတောက်လိုက်တဲ့ဆင်တော့အေးပတ်ဖွဲ့နေတဲ့ဟာတွေကြောက်ပြီပေါ့အဲ့လိုမျိုးလိုကြည့်လိုက်တဲ့အခါမှာတော့ဒီသေးစရာနဲ့ယောဂါလူနာတဲ့ဟာလို့ဒီလူမှာကြီးတဲ့ဖြစ်တာလေယောဂါရအောင်လဲဒီလူလောက်တာယောဂါလည်းဒီလူမှာရယောဂါပြောက်အောင်လဲဒီလူသေးတော့ယောဂါပြောက်တာလဲဒီလူမှာပြောက်တာအဲ့ဒါလို့ဆိုတော့ဒီယောဂရခြင်းမရခြင်းယောဂပြောက်ခြင်းမပြောက်ခြင်းလို့ဆိုတာဒီဟာနောက်ဘဝနဲ့မပတ်သက်ဘူးဟာအဲ့တော့သိစရာဆိုတဲ့သူကနောက်ဘဝတကားမပြောရဘူးတကယ်လဲသိစရာကြီးပြောသေးလားဆိုတော့မပြောဘူးသိစရာကြီးလည်းဘုရားဘယ်လိုမပြောဘူးလဲဆိုရင်မင်းဟာသိတော့လိုက်မင်းယောဂပြောက်လိမ့်မယ်ကွာလို့ပဲသူပြောတယ်မင်းဟာသိတော့လိုက်မင်းယောဂသေပြီးနောက်မင်းဘဝတွေသုံးပြီးတော့နိဗ္ဗာန်မရောက်မချင်းမင်းယောဂပြောက်လိမ့်မယ်ကွာလို့ပဲကြီးရမှာပြောဦးမှာလို့နောက်တခါမင်းစီမင်းယောဂါကတော့ငါကုလို့တော့မရတော့ဘူးကွာမင်းသေးပြီးနောက်နိဗ္ဗာန်မရောက်မချင်းသည့်မင်းတော့အဲ့ဒီယောဂါကြီးနဲ့ပဲနေသွားရတော့မှာပဲလို့လည်းပဲသူမကုနိုင်တဲ့ယောဂါတော့လည်းသူမပြောဘူးသူကုလို့ပြောက်တဲ့ယောဂါတော့လည်းမသေးခင်ပြောက်တာကိုပဲပြောတယ်သူကုလို့မပြောက်တဲ့ယောဂါတော့လည်းမသေးခင်အတွင်းမဲ့သူပြောတယ်အေးဒါနဲ့တော့နေတော့မှာပဲဒီယောဂါနဲ့တော့နေတော့မှာပဲဟောနေတာအထိပဲပြောတယ်ယောဂါကိုလည်းပဲသေးပြီးနောက်ကြီးမပြောဘူးအဲ့တော့ဟာလို့သေးစရာကြီးရဲ့နေပဲဟာလည်းပဲသူ့သေးစရာကြီးရဲ့ကွင်းကလည်းပဲလို့မသေးခင်ပဲဟာလို့မတို့ဖုရားရဲ့တရားဓမ္မရဲ့ကွင်းကလည်းပဲမသေးခင်ပဲလို့အဲ့ဒါကိုသိတဲ့အခါကျတော့အေးအရိယတစ္ဆာတရားငါသိပြီအဲ့ဒါလို့ဖြစ်သွားအရိယတစ္ဆာတရားငါသိပြီဆိုတာဖြစ်တာနဲ့အတူတူမတို့ဖုရားလည်းငါသိပြီဟောဖြစ်သွားမတို့ဗျာဒေဝိနောဖြစ်တယ်ဆိုတာမယူဘူးဒေဝိနောမဖြစ်ဘူးဆိုတာမယူဘူး။ဘာယူသလဲဒုက္ခဖြစ်တယ်လို့ဆိုတဲ့ဟာကိုသူသိတယ်ဆိုတာသူသိတယ်။ဒုက္ခတမှုရယလို့ဆိုတဲ့ဒုက္ခဖြစ်ကြောင်းကိုလည်းသူသိတယ်ဒုက္ခနိရောဓလို့ဆိုတဲ့ဒုက္ခငြိမ်းရကိုလည်းသိတယ်။ဒုက္ခနိရောဓဂามိတိပฏิပဒါလို့ဆိုတဲ့ဒုက္ခငြိမ်းကြောင်းကိုလည်းသူသိတယ်။အော်သူဒီချက်လေးချက်သိတာကိုဟောသွားတာပဲလို့အဲလိုဆိုရင်တော့အော်မြတ်စွာဘုရားကအရိယသစ္စာတရား၄ပါးဟောတာပဲလို့ကြံတဲ့နောက်ဘဝဖြစ်မှာ၄မဖြစ်မှာ၄ဟောတာမဟုတ်ဘူးလို့နောက်ဘဝဖြစ်မှာ၄မဖြစ်မှာ၄ကဒီအရိယသစ္စာတရား၄ပါးနဲ့လည်းဘာမှမဆိုင်ဘာမှမပတ်သက်ဘူးလို့အဲ့လိုဘာမှမဆိုင်ဘာမှမပတ်သက်တော့လည်းပဲဒီအရိယသစ္စာ၄ပါးတရားရဲ့နေပယ်ကွင်လည်းမဟုတ်တာဖြစ်တဲ့အတွက်အဲ့ဒီနောက်ဘဝတွေမှာဖြစ်တယ်၄မဖြစ်တယ်ဘယ်ဟောတော့မလဲလို့အဲ့ဒါနားလည်သွားတဲ့အခါကျမှမြတ်စွာဘုရားသိပြီးနောက်ဖြစ်တယ်ဆိုတာမယူဘူးလို့မဖြစ်ဘူးဆိုတာမယူဘူးလို့ဆိုတာသူကနားလည်သွားတာဗျအဲ့တော့ကျုပ်တို့ဘဝမှာတော့ဘုရားကနှစ်ဆူဖြစ်ဖူးတာလို့ဘယ်လိုပြောရမှာမို့ဗျာဘုရားကနှစ်ဆူဖြစ်ဖူးတာဆိုတော့ငယ်ငယ်အတိခဲ့တဲ့ရှင်းဘောနောက်ဘောကိုဟောပြောပါတယ်လို့ဆိုတဲ့ဘုရားအဲ့ဒီဘုရားဟာဘုရားမှမဟုတ်ပဲလို့တို့ကဘုရားကိုအချင်းလွဲပြီးတော့ဘုရားမဟုတ်တာကြီးကိုဘုရားလုပ်ပြီးတို့ကိုးဝယ်နေတာလို့တကယ်တော့တို့ဘုရားကအရိယသစ္စာ၄ပါးတရားဟောတာပဲလို့အရိယသစ္စာ၄ပါးတရားတွေမှာနောက်ဘောနောက်ဘောတွေမပါရဘူးလို့အဲ့ဒီကြောင့်မှကျုပ်တို့ကတခါတည်းဩဘုရားကလည်းပဲတကယ်ကြဘုရားတော်မှလည်းပဲလူတွေကအမြင်လွဲကြသေးတာပဲလို့ငါတို့ကိုယ်တိုင်ဘုရားပေါ်မှာအမြင်လွဲကြတာပေါ့ဒီလိုအမြင်လွဲနေတော့ဘာဖြစ်လဲဆိုရင်ကျုပ်တို့ဘုရားကရှင်းဘဝနောက်ဘဝတွေဟောတယ်သူကိုယ်တိုင်လည်းပဲပြီးခဲ့တဲ့ဘဝတွေဖြစ်ခဲ့တာတွေဟောတယ်သူဆိုရင်ဂျိုးဖြစ်ခဲ့ရတာနဲ့ခါဖြစ်ခဲ့ရတာနဲ့နွားဖြစ်ခဲ့ရတာနဲ့ဝက်ဖြစ်ခဲ့ရတာနဲ့ခွေးဖြစ်ခဲ့ရတာနဲ့မင်းဖြစ်ခဲ့ရတာနဲ့အမတ်ဖြစ်ခဲ့ရတာနဲ့သုံးနေအောင်တခါတည်းပြောတယ်ဆိုပြီးတော့ဇတ်တော်နိဗ္ဗာန်တော်တွေနဲ့ဒီကနေ့ကျုပ်တို့ပမာတွေဆိုရင်အတိဆုံးပေါ့ကျုပ်တို့ပမာတွေကိုဗုဒ္ဓဘာသာဖြစ်နေပြောတဲ့အခါမှာဇာတကဗုဒ္ဓဘာသာတွေလို့ဒီလိုပြောရင်တော့သိမြတ်မယ်အနေအထားရှိတယ်ဇတ်တီတဲကပြောတဲ့အတိုင်းကျုပ်တို့ဗုဒ္ဓဘာသာတွေအတိအကျဇတ်တီကလည်းပဲတကယ်အတိုင်းကတော့ဇတ်ကပြောတယ်ဇတ်ကပြောတယ်ဆိုတာဘုရားကအဲ့ဒီဇတ်လိုက်ကြီးဖြစ်ခဲ့တယ်လို့ပြောတယ်လို့တိတိခွားခွားကြီးပြောထားတာခံရတယ်လို့ဖြစ်တယ်ဗျာအမှန်ကတော့ဘုရားကအဲ့ဒီဇက်လိုက်ကြီးဖြစ်ခဲ့တယ်လို့ပြောတာမဟုတ်ဘူးအဲ့ဒီဇက်လိုက်ဟာဘောရိတ္တဖြစ်တယ်ဘောရိတ္တဟာအဲ့ဒီဇက်လိုက်ဖြစ်တယ်လို့ဒီလိုလေးညီတံပြောတာဘောရိတ္တဆိုတာကဘုရားရဲ့အလောင်းအလျာလို့အဓိပ္ပာယ်မရဘူးဘောရိတ္တဆိုတာကဘောဓိဉာဏ်ရထားတဲ့တတ္တဝါလို့ဒီလိုဆိုလိုတာဥပမာဇလန်းတစ်ခုတည်းကခွေးဖြစ်နေတယ်ဆိုရင်ခွေးရဲ့ဇက်လိုက်ဖြစ်နေတယ်ဆိုဒီခွေးကဘောရိတ္တဖြစ်အဲ့ဇလန်းတစ်ခုတည်းကသက်လိုက်တာဝက်ဖြစ်နေတဲ့ဆိုရင်အဲ့ဒီဝက်ကဘောဓိတ္တဖြစ်အဲ့ဘောဓိတ္တကဘောဓိတ္တကဘုရားလောင်းမဟုတ်ဘူးအဲ့ဒီဝက်ကိုယ်တိုင်ကဘောဓိဉာဏ်ကိုရနေတဲ့တတ္တဝါဘောဓိတ္တဆိုတာဘောဓိဉာဏ်ရှိတဲ့တတ္တတ္တဝါပဲဘောဓိဉာဏ်ရတတ္တဝါပေါ့ဘောဓိဉာဏ်ဆိုတာအရဟတမဉာဏ်ပါပဲ
อะระตมัญญายะตัตตวะบ่หาเบ็ดเนคุยรุนัวรุวัดรุบ่ริญญายะบ่ล่ะลุပြောจาฉิดาบ่ဟုတ်ดาบ่คุยก็တော့ဖြေยะมาวัดดาလည်းတကယ်တော့ဖြေยะมาအဲနွားတွေကျွဲတွေလည်းဘယ်မှာတော့ဒါဗောဓိညာရပါလဲပေါ့ဒါဆိုရင်သာဖြစ်တယ်လေတကယ်ခွေးမှမဟုတ်ပဲဇက်လိုက်ခွေးပဲနွားလည်းတကယ်နွားမှမဟုတ်ပဲဇက်လိုက်နွားပဲအဲဝက်တွေချက်တွေနဲ့တရားလည်းပဲတကယ်ဝက်တွေချက်တွေနဲ့တွေမှမဟုတ်ပဲဇက်လန်းနဲ့ဝက်တွေချက်တွေနဲ့တွေပဲဇက်လန်းနဲ့ဝက်တွေချက်တွေနဲ့တွေဆိုတာကဇက်လန်းပြောသူရဲ့သို့မဟုတ်ဇက်လန်းရေးသူရဲ့ညာတိုင်းတွေ့ရှိတာဟုတ်ဗျာကျုပ်တို့ဒီဇက်လန်းကဘယ်သူဟောတာလဲဆိုကျုပ်တို့ဘုရားဟောတာကျုပ်တို့ဘုရားဟောတာဆိုတော့ကျုပ်တို့ဘုရားဗောဓိညာရထားတဲ့ပုဂ္ဂိုလ်ဆိုတော့ကျုပ်တို့ဘုရားဖန်ဆင်းထားတဲ့ခွေးကျုပ်တို့ဘုရားဖန်ဆင်းထားတဲ့ဝက်ကျုပ်တို့ဘုရားဖန်ဆင်းထားတဲ့ကြက်နဲ့ဟောအဲ့လိုဖြစ်နေတော့ကျုပ်တို့ဘုရားဗောဓိဉာဏ်ရတဲ့သူဆိုတော့အဲ့ဒီအကောင်ကလောင်တွေကလည်းဗောဓိဉာဏ်နေနဲ့ပဲထုတ်ရှားနေကြတာပေါ့ဘာလို့လဲသူဖန်ဆင်းထားတာသူလှုပ်ရှားခိုင်းတာဆိုတော့လည်းသူဉာဏ်နဲ့လှုပ်ရှားခိုင်းတာဆိုတော့အဲ့ဒီတတ္တဝါကိုဘာတတ္တဝါလဲလို့ပြီးတော့ဗောဓိဉာဏ်ရတတ္တဝါဗောဓိတ္တလို့ပြောရတာပေါ့ဒါဗောဓိတ္တပြောတာဘုရားလောင်းလို့ပြီးတော့ဘုရားရဲ့ဟိုမဖြစ်သေးခင်ကအလောင်းလျာလေးလို့ပြောတာမဟုတ်ဘူးအဲ့ဒါကိုကျွတ်တို့နားလည်ပြရကျွတ်တို့အဲ့ဒါနားလည်မပေးဘူးဘောဓိတ္တဆိုတော့ဘုရားလောင်းဆိုတာဘုရားမဖြစ်ခင်ဥဒေကာလတော့ဖြစ်ခဲ့တာလို့ဆိုတော့ကျွတ်တို့သတ္တရဥစ္စာသတ္တမိစ္ဆာဒိဋ္ဌိရဲ့တန်းနေနေဆိုဝင်ပေါ့ဗျာအဲ့တော့ကျွတ်တို့ဘုရားကပဲရှင်းဝါနောက်ဝါတွေဟောခဲ့တယ်လို့လို့ကျွတ်တို့တွေ့ထားတဲ့ဓမ္မအရာကြောင့်လဲတတော်တွေပြီးပြီးနောက်ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတာမယူဘူးလို့ဆိုတာအပြီးအပြင်ကျွတ်တို့ဘုရားပြောတယ်အကြောင်းပြချက်ပေါင်းများစွာနဲ့ကျွတ်တို့ဘုရားပြောတယ်ဒါလို့အကြောင်းပြချက်ပေါင်းများစွာနဲ့ပြောတော့ဟာဒါတော့ခိုင်ပါပဲဟာလေဒါလို့ဆိုမခိုင်ပါတဲ့ဟာတွေကိုတော့ကျော်သွားရမှာပဲသူကကျုပ်ကကျော်သွားတဲ့အခါကျတော့ဩဒီပုံဒီနည်းလို့သစ္စာဉာဏ်ရပြီးမှကျုပ်တို့လည်းသိကုန်တာဒါရီယာသစ္စာဉာဏ်မရသေးရင်ဒီဘိုင်းနေရာမသိဘူးဗျာမိစ္ဆာဒိဋ္ဌိပြုတ်တယ်မိစ္ဆာဒိဋ္ဌိတုတ်တယ်ဆိုတာအရိယသစ္စာဉာဏ်ရပြီးမှပြုတ်တာဗျာအဲ့တော့ခင်ဗျားတို့ဒီလေအရိယသစ္စာဉာဏ်ရကုန်ကြတယ်လို့ဆိုလို့ရှိရင်ဒီတွေးခေါ်တွေရဲ့ဟောင်းမြင်ဖူဟောင်းမြင်ညှို့နှိုင်းနေတဲ့ဟာတွေကိုလည်းကျော်လွှားကုန်ကြမှာပါလို့သူပြောချင်တယ်အဲ့ဒီလိုမျိုးအတွေးဆိုအတွေးပုတ်တွေရဲ့ဒီဟောင်းနွမ်းဆွေးမြည်နေတဲ့အတွေးတွေကိုခင်ဗျားတို့ကကြော်လွားပြီးသွားကြပြီလို့ဆိုလို့ချင်းခင်ဗျားတို့လည်းသိသိလွင်တောက်ပါပြီလာကြမှာပါအမှန်အတန်တွေကိုသိမြင်ပြီးဒါလာကြမှာပါလို့ဒီလိုဆိုလို့လေအဲ့တော့ကျုပ်တို့တွေမှာဖျားကျုပ်တို့တောင်ဖျားနှစ်ဆူဖြစ်ခဲ့သေးတာဆိုတော့လူတွေမှာလည်းပဲကျုပ်တို့ရဲ့တကယ်ဖျားမဟုတ်ဘူးလို့ပြောရတဲ့ဖျားပေါ့ဗျာအဲ့ဒီဖျားမျိုးကိုကိုယ်ပဲမိရဖြစ်နေကျုပ်တို့ပြောတဲ့သဘောဓမ္မကိုလည်းပဲအဲ့ဒီလူတွေကတပြီးတော့အသာလေးတွန်ပြေးလိုက်နိုင်တယ်ဗျာဒီဘုရားနဲ့ခါရဲရိုက်ပြလိုက်နိုင်တယ်ပေါ့ဒီဘုရားနဲ့ပဲတခါလဲထိုးချပြီးတော့ကျွတ်တို့ရဲ့ဒီအယူဆကိုပြလိုက်နိုင်တယ်ဒီတော့ကျွတ်တို့ဟာတရားအကြောင်းပြောနေတာဖြစ်ပြီမယ်တရားအကြောင်းပြောတဲ့အခါမှာဘုရားနဲ့ပြောတဲ့တရားကိုဖြတ်ဖြတ်ပြစ်မှဆိုနေတဲ့အတွက်ဘုရားအကြောင်းအရင်ပြောအောင်မှဖြစ်ပါလို့သူပြောအောင်ပြတာအဲ့တော့ကျွတ်တို့ဘုရားအကြောင်းပြောအောင်များဒီတက်ကျတော့တော့ရှည်သွားပြီဒါအဲ့ကျွတ်တို့ဘုရားအကြောင်းပြောကြလို့ဆိုလို့ရှိရင်ကျွတ်တို့ဘုရားဟာဟိုးရှင်းအခါနှစ်ပေါင်း2000နဲ့900ကျော်ကျော်လောက်ကပေါ့ဗျာနေပေါင်း2500ကျော်ကကျုပ်တို့ဘုရားကမွေးဖွားခဲ့တဲ့သူဖြစ်တယ်မွေးဖွားခဲ့တဲ့နေရာကလည်းကျုပ်တို့ဗမာပြည်မှာမဟုတ်ဘူးဗျအိန္ဒိယပြည်မှာဖြစ်တယ်အိန္ဒိယပြည်မှာလည်းပဲအိန္ဒိယပြည်ရဲ့ကပိလဝုဆိုတဲ့တိုင်းပြည်ကလေးတစ်ခုပါပါပဲဒီကပိလဝုတိုင်းပြည်လေးဆိုတာနည်းနည်းပြောအောင်အိန္ဒိယရဲ့ဒါအရှိမြောက်ဖျားဖြစ်ပါလိမ့်မယ်အရှိမြောက်အပိုင်းထက်ဟာနေရာလေးဖြစ်ပါလိမ့်မယ်အဲ့ဒီကပိလဝုဆိုတဲ့ပါဠိစကားကလေးကိုဗမာကပိလဝုနဲ့ဒီလိုပြောကြပါတယ်သူတိုင်းပြည်ကကပိလဝုပေါ့ဒီကပိလဝုကိုပြောမယ်ဆိုရင်နည်းနည်းကပိလဝုကလေးပြောမှလည်းသူ့ရဲ့ဇာတ်ကြောင်းလည်းနည်းနည်းပေါ်မဲ့ပုံရှိကပိလဝုဆိုတာကပိလဝုထုဆိုတဲ့စကားကိုပြောတော့ကပိလဝုထုဆိုတာကပိလဆိုတာပုဂ္ဂိုလ်ကြီးတယောက်ရဲ့နာမည်လူနာမည်ဝုထုဆိုတာကတော့မြေးနေရပါကပိလဆိုတဲ့ပုဂ္ဂိုလ်ကြီးကအိန္ဒိယတမိုင်းမှာအတော်ထင်ရှားပါတယ်အိန္ဒိယရဲ့တန်တနာသမိုင်းမှာအတော်ထင်ရှားတယ်အိန္ဒိယရဲ့ဟိန္ဒူဘာသာထဲမှာကပိလဆိုတဲ့ယတိကြီးကအမှန်တန်ဒီထင်ရှားတဲ့ကျမ်းစာကြီးတစ်ခုကိုရေးသားခဲ့တယ်အဲဒီကျမ်းစာကြီးကတင်ခရဒသနာဆိုတော့တင်ခရအမြင်ရတယ်ဒီလူတွေလာပြီးသင်္ကန်းနေနဲ့သူ့ဘာသာလူတယောက်တည်းအမိမှာဖြစ်ပြီးမဲ့နောက်ကြတော့တစ်ခါလဲတဲ့အင်းတောင်ကတိုးလာနှိမ့်တောင်ကတိုးလာဆိုင်တောင်အင်းတောင်တရားနဲ့တစ်ခါနောက်ကြတော့သူကရွာတရွာဖြစ်လာကပိလယတိကြီးနားမှာမိဟိုးပြီးတော့နေထိုင်ကြတယ်သူရွာတရွာဖြစ်လာအဲ့ရွာတရွာအနေနောက်ကျတော့မြို့တစ်မြို့ဖြစ်လာ။နေတနေဖြစ်လာမြို့တစ်မြို့ဖြစ်လာပြီ။နောက်တိုင်းပြည်တွေဖြစ်သွား။အဲ့ဒီတိုင်းပြည်ကကပိလဝုထုတိုင်းပြည်လို့ကပိလယတိကြီးရဲ့မြေနေရာတိုင်းပြည်ဖြစ်တဲ့အတွက်ကပိလဝုထုတိုင်းပြည်လို့ဒီလိုပြောတာပေါ့လား။ဝုထုဆိုတာမြေနေရာကိုပြောတာဆိုတော့ဝုထကံမြေဝုထကံမြေနဲ့အခုခေတ်တော့မှဒီဘုန်းကြီးဟန်နေဘာသာတရားတွေဘုရားပထိုးတွေယူတဲ့မြေကွက်ဆိုလို့ရှိရင်အဲ့ဒီမြေကိုဝုထကံမြေလို့ပြောတာ။ဝုထကံမြေဆိုတာဝုထုကံမြေပါပဲ။
วัตถุกามีลุสรไอ้วัตถุกามีสุดเลยอ่ะแต่แกได้จ้ะวัตถุสุดากว่ามีอยู่เจ้าละว่าเป็นมียาวบ่เนี่ยไอ้วัตถุกามีลุสุดเลยฮะโอ้ด่าดียันที่ยี่มีนี่ยาโตอู้ยี่โอ้ยุบยานในงานดีท่าเลยจับเช็ดเลยคือพี่ลาวัตถุนี่ได้ยี่หรือเป็นลูกคนละคนไอ้ได้ยี่มาตัวไอ้กบิลายันที่ยี่ตัวเราต้องพอดีอ่านหนังหยงบ่เนี่ยกบิลายันที่ยี่ตัวเราเนี่ยเราไปเจอแล้วตู้มวยอุตส่าห์ขันเนี่ยยันที่ยี่อันนี้พี่รู้แต่ตัวเดียร์นั้นยังไม่คุยบ่แล้วแต่ถ้าอยากว่าโอชูได้ดูตัวดีจะขนาดอยากว่าโอชูได้ดูรอกบิลายันที่ชิลวันเราไปดูโอชูได้ไม่ดีกบิลายันที่ไม่ใช่เรื่องเอาไปน้องทงไปสิได้จะทารุเล็กเทียวเด็กขนาดรอจุดูพยาลองเล็กเทียวเด็กขนาดรอจุดูพยาลองเนี่ยพยาโอชูอิมูเชื่อมยันพี่ไอ้มาไอ้ตัวดูว่าเชื่อมยันพี่นี่ตัวตัวเดียร์ยี่ชายอยากไปดูพี่นี่รู้สึกกบิลายันจะไปเรียกเทวีลาสุดเลยยันที่อีพี่เดี๋ยวล่ะก็บาดีก้องหนองนี้หลุดหลุดเยอะมั้ยวะนี่แล้วโตดอดนะก็ก้องสีก้องหนองนี้หลุดหลุดเยอะมั้ยวะก้องสีเนี่ยบาดีหลุดเยอะเลยคุกคิดกันหลุดตีบาเลยล่ะตบเนี่ยยิ้มเสียเนี่ยโอชุยิ้มเสียป่ะนะเอ๊ะไอ้หลุดเนี่ยโตดอดนะอาชิมิงขึ้นนี่แหละสิมาเดี๋ยวล่ะก็ยะติอีตบเนี่ยยิ้มอ่ะปกติขึ้นไอ้ดอโตดอดนะก็ตัวตู้ไอ้ทองอยู่เนี่ยตรุ้ยอ่ะမျိုးอ่ะตัดจักမျိုးหลุดเยอะเลยนะตู้ไอ้ทองอยู่ในขาจ้ะรอตู้เนี่ยตาซีမျိုးไม่กินสิแหละนี่มา2รอบสุดตัวอยู่ท่าได้มายาลูกสุดแล้วမျိုးตุ้มนี่เดียวเนี่ยกอรมีสุดแล้วမျိုးตุ้มนี่เดียวนี่มา2รอบบ่ไอ้มายาสุดแล้วตู้เนี่ยกอรมีสุดแล้วตู้นี่มา2รอบก็ตู้เนี่ยมีเปียบ่ไอ้เฉยมามายาสุดแล้วမျိုးตุ้มนี่อ่ะหนีไปอ๋อกะลีเดียวมวยไอ้มวยได้กะลีเดียวก็นำแม่อ่ะตึกดัดท่าเลยบอกအဲ့ဒီသိတဲ့သားဆိုတာလေးကနောက်ဆုံးပြီးကြီးလာတဲ့အခါကျတော့သူတရားတွေပါတယ်ရှာဖွေပြီးတော့ကျုပ်တို့ဗုဒ္ဓဖြစ်လာပါလေပေါ့ဗျာအဲ့တော့ကျုပ်တို့ဗုဒ္ဓဖြစ်လာမဲ့သိတဲ့သားကိုအခုဒီနေရာကျုပ်တို့ပြောကြရမယ်သိတဲ့သားမွေးဖွားလာတယ်ဆိုရင်ပဲဒါသဘောတရားရှင်ပုဂ္ဂိုလ်ကြီးကိုကြားကြရတာပေါ့ဒေဝီလာပေါ့ဒေဝီလာကြားတဲ့အခါကျဒေဝီလာကနေပြီးတော့သိတဲ့သားကိုကြည့်ဒေဝီလာလည်းတင်ပြတတ်တနာရှိတဲ့သူဆိုတော့အခုခေတ်မှာဒီဘောကျွန်းတို့လောက်မကပေါ့ဒါမှမဟုတ်ဒါမင်းများတို့လောက်မကပေါ့အဲ့လိုမျိုးလိုသဘောတရားမြင်ရှိတဲ့သူပဲဖြစ်ရလိမ့်မယ်ဗျ။သူကလည်းပဲအမြင်တွေဟောနိုင်တယ်၊ရှေ့ဖြစ်တွေဟောနိုင်တယ်၊နောက်ဖြစ်တွေလည်းဟောနိုင်တယ်။ဒီသိတတ်တာကလေးကိုသူပဲလို့ပြောရတယ်လို့ဆိုတဲ့အခါကျတော့ဒီကောင်ကတော့ဘုရားဖြစ်မဲ့အကောင်ပဲ။ဘုရားဖြစ်မဲ့အကောင်လို့ဆိုတော့ဘုရားဆိုတဲ့ဇာတ်ကားကိုလည်းပဲနည်းနည်းနားလည်ပြောမှကောင်းမှာဗျ။ဒီလိုမျိုးကြီးပြောခဲ့တယ်လို့တော့မဟုတ်ဘူး။ဘုရားဆိုတဲ့ဇာတ်ကားကတကယ်ရင်းကဘုရားဆိုတဲ့ဇာတ်ရဲ့တကယ်ရင်းကရှေ့ဆောင်ကောင်းဆောင်ရှိဆောင်ရှိရလုတ်သူကောင်းဆောင်ဖြစ်သူတို့မဟုတ်ယောက်ျားမြတ်အတိတ်ပဲရောက်တယ်ပေါ့ဟာဥထောင်ဥရလုတ်ပြီးတော့လူတွေရဲ့ကောင်းဆောင်ဖြစ်နေမိတတ်သွားတတ်တဲ့သူဒါဘုရားလို့ခေါ်တယ်တော့ပဲဘာလို့ဆိုဘုရားဆိုတဲ့စကားကိုဗမာအရာခေါ်တာဗျအဲ့ဒီအိန္ဒိယနိုင်ငံမှာတော့သူတို့ဘုရားလို့ခေါ်တဲ့ပုံရှိဘူးဘုရားကိုဗမာလည်းပဲရတာကတော့ဟိန္ဒူတွေကရတယ်တော့ပဲไอ้ดูတွေကဘုရားကိုပုရုษะလို့ခေါ်တယ်ပြောတယ်။အပုရုษะလို့ခေါ်ရနေပုရုษะကိုနောက်ဗမာလက်ထက်ရောက်တဲ့ခါကျဗမာရာရုကိုမထည့်တော့ဘူးလေပုရုษะလို့သူခေါ်တယ်။အပုရုษะကိုလည်းပဲတခါဗမာကာလာကြီးပြောင်းပြောင်းလာတဲ့ခါကျတော့ပုရုษะလို့လည်းမကားတော့ဘူးနဲ့ပုရှားလို့သူခေါ်တယ်ပြောတယ်။ပုရှားလည်းပဲနောက်ဗမာနေဆိုရွေ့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 လာလိုက်တာရှားမဖြစ်တော့ဘူးနဲ့ရားဖြစ်တော့ပုရားလို့သူခေါ်တယ်ပေါ့။ပူရနေတော့ပူရနေလဲပူမဖြစ်တော့ဘဲနဲ့ဘူးလို့ဖူးလို့ဆိုတာမျိုးဖြစ်ပြီးတော့ဟောဖူရလို့ဖရားလို့ဖြစ်တာဒါကျလို့ဗမာခေါ်တဲ့စကားလို့ပြောတာဗျာဟာဒီသူကတော့ဧကန္တလူသားတို့ရဲ့ကောင်းဆောင်ဖြစ်မှာလို့ဆိုတာမျိုးပြောခဲ့တယ်လို့ပဲနားလည်ရမှာပေါ့ဗျာအဲ့ဒါလို့ပြောတော့ तू ဒီကလေးလေးကိုရှ िख ိုးဦးတင်လုပ်တယ်ပေါ့ကောင်းမော်တင်တယ်ပေါ့ဒီကလေးလေးနဲ့စပ်ပြီးတော့ तू ငိုတယ်လို့ပြောမျက်ကြီးကြတယ်မျက်ကြီးကြတော့ဘာလို့မျက်ကြီးကြတာတော့လို့သူ့ဖေသုရဒနာဒီကလေးလေးကတန်တိုးမိုးပေါင်နေများကြာမှာမို့လားဘာသာဆိုရင်လို့မေးတာပေါ့လေယတိကြီးကသူ့ရဲ့သဘောတရားဆရာကြီးကနေပြီးတော့ဒီကလေးလေးကိုချစ်ခိုးပြီးတော့ညှိကြတာတွေ့ရတဲ့အခါကျအာဒီကလေးလေးသုံးမှာမို့သုံးမှာကိုမြင်လို့သူညှိကြတာမဟုတ်ဘူးဒီကလေးလေးကတကယ်ကျတော့ထိတ်တန်းသူ့ရဲ့ခေါင်းဆောင်ကြီးဖြစ်လိမ့်မယ်အဲ့လိုဖြစ်တဲ့အချိန်မှာသူမရှိတော့ဘူးသူသိပြီအဲ့ဒါကြောင့်မလို့သူဝမ်းနေလို့သူမိုးတာပါသူညှိကြတာပါလို့သူပြောတယ်ဒီကလေးလေးစောစောတမန်နဲ့ตาก้องส่องตัวได้เฉยมาตูไม่ชื่อหรอกมาဖြစ်တယ်အတွက်ตูว่าแน่လို့ပါပြောတယ်ยีလဲยีတယ်လို့ပြောတယ်
อีหารอบาจิโลอีหารอลงเมเรขาจรอดิกลีลีอ่ะตะแกกูลูตาเอกองตองเปียวผิดมาผิดตาผิดมาอูเมียได้ตุยเลยเลยจะเจอเลยแล้วสุดแล้วก็เพียงตะบอดิอาชายีอ่ะไอ้ดิโลမျိုးเปียวดิโลจําได้ดาบีเรียนกูยาธรรมฤาเลยเว้ยมาชิเมียนตาสรแล้วอ้อเปียวอะไรคายมาบ่คายเนี่ยขาจรอเปียวจักเลยเนี่ยตะแกเว้ยอารมณ์อ่ะเลยลูตาเอกองตองผิดมาอะไรสุดแล้วจําอย่างลักษณะนี้เนี่ยปี่ตรงเนี่ยสุดแล้วเปียวจักเลยลูกตุยเลยดิแท้ๆเตียวปุ๊เตียวปุ
Hello, no, ya, ahora, su reina, ya, oh. Jimmy, es el nombre, oh, machine, de Liluria, pues, no, man, tú, chamí, chita, chilo, ya, uso, ya, lo. Tú, a mi madre, yo, tan, como, ya, la, yo, tal, la, yo, su reina, ya, lo. Ya, no, ya, ya, tal, y, mi madre, no, como, ya, lo, me, como, si, lo, yo, ya, ma, bola. Él, lo, si, de, tue. Te, que, de, ya, pero, lo, tú, de, me, va, me, bo. Él, lo, mi, lo, me, tú, de, la, tu, ya, de, ya, lo. Ha, ha, de, ya, uni, de, luri. Ha, de, ya, luri, na, ni, de, ha, de, ya, luri, de, ni, de. เออได้เป็นลงหมดโหติชาตันนี่เป็นตันนี่อู้ทุกข์ออกมาลงสุบีนาตันนี่นี่สนเณรนี่นาบ่บีนาตันนี่นี่สนเณรนากี่แต่ขาจ่อแล้วบีนาตันนี่นี่ก็เลยเป็นเมียอุจุยนี่น่ะสรุปขึ้นน่ะสรุปตรุเอลูนี่แล้วอูนี่นานี่ตีนี่จ่าน่ะเว้ยเออลูนี่อูนี่นานี่ตีนี่แล้วลูนี่ตะแกอูนี่ดาตะแกนานี่ดาตะแกตีนี่ล่ะสุล่ะมองเนาะดีลูนี่อกုံลงหมดทัดไล่เลยขึ้นทัดไล่ได้ปုံอ่ะลูอูปုံนี้ลูนี่อกုံลงหมดทัดไล่เลยขึ้นทัดไล่ได้
ไอ้ลูกบงตะทันชื่อนี่แหละตู้แต่นี่ดล่ะซ้อยุนี่ดล่ะลูกซะนายไอ้เนี่ยสิอมีชื่อแต่ตูนี่ก็รอตามันตู้หลูตูหาตูหลุตู้หลุตูหลุโกหลุโกหลุบีนี่ไปมาลูกไอ้หลูนี่ถ่าขึ้นได้แต่คันแท้จริงอีก็จะท้องนี่บีดาวหมดแท้จริงอีก็ตู้แต่นี่บีลูกซะมันตรุเจอจ๋าออกมาเว้ยไอ้หลูမျိုးหลูเห็นน่ะหลูเจอขึ้นได้จ๋าไอ้หลูจุตู้พยาก็เลยเว้ยตูแล้วเว้ยนายไอ้ตะมาเว้ยหลูเจอออกมาเว้ยลีตูโกไหนได้ชื่อเนี่ย
ตุ๊กเกอตุ๊กเปียวมาบ่อ่าจุกก็ดีใต้ไหนนี่ลงไม่ผิดกูจุกดอดอได้ตั๋วบีย่างลงดอมาผิดมั้ยบ่อ่าแม่ต้าได้มวยฟ้านี่บีเว้ยกว่าแม่ต้าลงผิดมะล่ะบ่อ่าต้ามวยฟ้าลงไม่ต้าลงไม่ผิดกูดีต้าจี้อ๋อมิซุกูหลุเตยดาบ่ลูกเสียเปล่าได้คําตอจาดีต้าจี้อ๋อมิซุนี่ลงมานอกต้าเดียวย่าให้เบลุลงมะเลยเอลุซอต้าลงไม่ต้าลงไม่ผิดกูบ่อ่าแม่ดิลุไม่ลงบ่าเน่บ่งาแม่โห เล่าผู้ใหญ่นี่ควรไปตรวจตรวจดาผู้ใหญ่กว่าแม่มาแม่มาอย่าบีตาตะบี้นี่มวยฟ้าลาบีรู้สุดแล้วก็จะแม่ตาตะบี้กูอย่าบีรู้สุดแล้วดีกว่าเนาะไม่ตั้วไหนเนาะวิหามไม่ลงไหนเนาะสุดแล้วแม่จี้จินาจี้โหเล่าจินาเล่าผู้เนาะนามแม่ควรไปถ่าราแม่อะคูดีตายะนี่มาแม่ตั้วลงผิดมะล่ะนี่สุดแล้วดีตายะดาจังกูไปตั้วกูตั้วมาเว้ยสุดแล้วตัวแลอติยุบพี่รอดาญะจะรอตู้เนี่ยดีไงจองมองซาขอพี่ดากะแกมีอยู่ไปกว่าตั้วมั้ย
အဲ့လိုပဲငယ်ကျော်ငယ်ကျော်အလျောက်မိဘမိဘအလျောက်အကုန်လုံးသူအထိုင်းလျောက်စောင့်ရှောက်နေတာတွေကိုသူကနေသိပြီးတော့စောင့်ရှောက်နေဆိုတော့ဒါသမုဒိပစ္စာတရားနဲ့စောင့်ရှောက်တာကြာသမုဒိပြီးခေါ်တယ်ပေါ့ဥလိပြီးဥကြီးပြီးအဖေပြီးအမေပြီးသားပြီးမယားပြီးပေါ့အဲ့လိုသိတာတွေကသမုဒိနဲ့သိတာတွေဆိုတော့အဲ့ဒီသမုဒိနဲ့သိတဲ့ဟာတွေကကာမတိလို့လည်းခေါ်တာပေါ့ကာမဂုဏ်တိပေါ့အဲ့လိုအတိတရားနေ